မင်္ဂလာပါအဲ့တော့အခုကတော့ recording လုပ်နေတဲ့အချိန်ကညအချိန်ဖြစ်နေတော့ကျွန်တော်ခတ်တိုးတိုးပဲပြောပါမယ်เนาะကျွန်တော်အခန်းကြီးကလည်းအာလှောင်တော့လေအတန်ကြေးကြားရတယ်ဆိုတော့เนาะ okay ကျွန်တော်တို့ဒီနေ့ term 3ခုလောက်ထပ်ပြီးလေ့လာရအောင်အာ screen share လိုက်မယ်เนาะ okay ကျွန်တော်ဘယ်ကိုရောက်သွားတာလဲဆိုတော့တဲ့เนาะဒီနေ့ affordance ပြောပါမယ် affordance Okay, affordance အကာလေ affordance ဆိုတဲ့စကားလုံးကိုသိပြီးတော့ကျွန်တော်တို့ ALT ထားမှာပြောကြဆိုကြတာကိုမတွေ့ရဘူးဒါပေမဲ့သူက key concept တွေကိုချပြပေးနိုင်တဲ့ခေါင်းစဉ်တစ်ခုလို့ကျွန်တော်ကမြင်ရပါတယ်အဲ့တော့ စပြီးတော့ဖတ်ကြည့်အောင်နော် affordance ရပါလဲဆိုရင်ဒီမှာကောက်ချက်ချထားပါတယ် particular property of the environment that is potentially useful to an organism အဲ့တော့သူက environment မှာရှိနေတဲ့အရာတစ်ခုပေါ့နော် environment မှာရှိနေတယ်အဲ့တော့ဒီ organism တွေမှာရှိနေတာကိုပြောတာမဟုတ်ဘူး environment မှာရှိနေတာနော်ဒါကိုသူထပ်ပြီးရှင်းပြပါမယ်အဲ့တော့ဘယ်လိုလဲဆိုရင် a leaf တစ်ရွက်ပေါ့နော်for example affords food for some creatures เนาะတိရွက်တွေဆိုတာเนาะတရိษံတွေဟာလာเนาะတရဝါတွေစားဖို့အတွက်ဖြစ်တယ်လို့နောက်တစ်ခု shade for others လည်းဖြစ်တယ် or building တွေလည်းဖြစ်ကြတယ် for still others တွေဖြစ်တယ်ဟုတ်တယ်เนาะဒါတိရွက်တွေဆိုတာတိရွက်တောင်မှသူ့ရဲ့ affordance ကဘာရှိလဲသူဘာလုပ်ပေးနိုင် environment ဘာလုပ်ပေးနိုင်တဲ့ဟာရှိတယ်လဲဆိုတာကိုပြောထားတယ် the same leaf ပဲဒီမှာ it's the same leaf but its affordance differ ဖြစ်သွားတယ်ဘယ်လိုလဲဆိုတော့ depending on how it is regarded သူ့ကိုဘယ်လိုအသုံးပြုမှုတွေဘယ်လိုယူဆတယ်ဆိုတာကိုမှမူတည်ပြီးတော့မှဘယ်သူကသုံးတယ်ဆိုတာမူတည်ပြီးတော့မှပေါ့နော်ပြောင်းလဲသွားနိုင်တယ် okay အဲ့ဒီတော့နော်အဲ့တော့ဘယ်သူကသုံးတာလဲပေါ်မှာမူတည်ပြီးတော့မှသူကပြောင်းလဲသွားနိုင်တယ်လို့ပြောတာနော်သူကလည်းသူပြောင်းလဲသွားတာမဟုတ်ဘူးအဲ့တော့နောက်တစ်ခုကအဲ့နောက်မှာသူကလေကျွန်တော်ထင်တယ်အများကြီးပါတယ်အခုကျွန်တော်က English ကိုပြောနေတယ် English ကိုသုံးတဲ့လူတွေပေါ်မူတည်ပြီးတော့မှသူ့ရဲ့ affordance တွေက differ ဖြစ်သွားနိုင်တယ် okay အဲ့တော့ဆက်ပြီးကြည့်အောင် the term has been borrowed from ecology to describe the language learning opportunities that exist in the learner linguistic environment နော် learner ရဲ့ environment မှာ linguistic environment ဆိုရင် environment ပြောတာမဟုတ်ဘူးเนาะအဲ့တော့ကျွန်တော်တို့ language လေ့လာနေတဲ့ environment เนาะ okay အဲ့တော့သူကဘာလဲဆိုတော့အဲ့ဒါတွေပေါ့နော် language learning opportunities တွေကိုဖော်ပြဖို့တော့ကျွန်တော်တို့ ecology ကနေပြီးတော့တွားပြီးတော့ငါးယူသုံးထားတဲ့စကားလုံးဖြစ်ပါတယ်တဲ့ okay affordance က okay it captures the way that language learning emerges out of meaningful activities and it is used in a preference to the term import ဒီနေရာမှာကျွန်တော်တို့စဉ်းစားဖို့ကောင်းတာကlanguage learning မှာကျွန်တော်တို့ input တွေအရင်အရေးကြီးတယ်เนาะအဲ့တော့သူကဒီ input တွေကိုပြောဖို့ပါเนาะ which has a mechanicist information processing association ဆိုရရှိတယ်ပေါ့เนาะအဲ့တော့ဒီဟာနဲ့ပတ်သက်ပြီးတော့ချိတ်ဆက်မှာကတော့ socio-cultural learning theory ပေါ့เนาะဒါလေးတွေတချို့ teacher တွေကလည်းလေ့လာဖို့လိမ့်မယ်ပေါ့เนาะတချို့ကတော့စိတ်နေအောင်ပဲထင်ပါတယ်နောက်ပြီးတော့ထပ်ပြောချင်တဲ့ဟာလေးရှိပါသေးတယ် As one writer has put it, the ecologist will say, ecologist that knowledge of language for a human is like language ကိုသိခြင်းဟာလူတွေလူဆိုတဲ့တရားဝါက language ကိုသိခြင်းဟာတဲ့ဘာနဲ့တူတယ်လဲဆိုလို့ရှိရင်တဲ့ language knowledge of jungle for animal နော်ဒီတောထဲမှာတရိษံတွေရှင်သန်နေထိုင်ကျက်စားဖို့ရာအတွက်ရှိတဲ့ knowledge လို့ねတူတူပဲ the animal does not have the jungle တရိษံတွေကတော့ဒီ jungle ကိုသွားပြီးတော့မှပိုင်ဆိုင်နေတာမျိုးမဟုတ်ပါဘူးတဲ့ it knows how to use the jungle and to live in it ဟုတ်ပြီနော်
သူကတရိษံနေတာပါလဲဆိုတော့ how to use the jungle ဒီတောကြီးကိုဘယ်လိုအသုံးချလို့ရမလဲ and to live in it အဲ့ထဲမှာဘယ်လိုနေရမလဲဆိုတာကိုသိတာကိုပြောတာပါတဲ့ဒီ writer ဘာဖြစ်လို့ဒါကို highlight လုပ်လဲဆိုလို့ရှိရင်နောက်မှာကျွန်တော်ထင်တာပေါ့နော်နောက်မှာတကယ်တော့သူပြောချင်တဲ့အရာတွေအများကြီးရှိတယ်သူသုံးသွားတဲ့ term သူ highlight လုပ်ပြတဲ့အချက်ကပြောစရာတွေအများကြီးကြံသေးတဲ့အချက်ပဲအဲ့တော့ language ကိုတကယ်တမ်းလူသားတွေကပိုင်တာမဟုတ်ဘူး language ကို tool တစ်ခုအနေနဲ့ကျွန်တော်တို့တွေကအသုံးချကြတာပေါ့ပုံစံပေါ့နော်အဲ့တော့ခုနကလိုပဲ affordance သုံးတဲ့လူပေါ်မှာမူတည်ပြီးတော့မှဒီ knowledge ရဲ့ affordance က differ ဖြစ်သွားနိုင်တယ်လို့ကျွန်တော်တို့ကပြောတာဒါကိုဆက်ပြီးတော့ရှင်းရရင်ရှေးဖြစ်မှာเนาะကျွန်တော်တို့ဒါတွေက okay ဆက်သွားမယ် perhaps we can say by analogy that we do not have or possess နှစ်ခုစလုံးကိုသုံးပြခြင်းအကြောင်းအရာမှားမှာဆိုလို့เนาะအဲ့တော့ we do not have or possess ကျွန်တော်တို့ဘာမှမပိုင်ဘူး the language ကိုကျွန်တော်တို့ language မလို့မြန်မာ language မလို့မြန်မာတွေပိုင်တာလို့เนาะနောက်တစ်ခုကကြတော့ English မလို့ English တွေပိုင်တာလို့ဆိုတာမရှိဘူးဟုတ်ပြီเนาะအဲ့တော့အဲ့ဒီဟာတွေကပြောမယ်ဆိုအများကြီးရှိတယ်เนาะအဲ့တော့ but that we learn to use it and to live in it ဒီလိုပဲလုပ်တယ်ကျွန်တော်တို့ကဒါနဲ့အဲ့ဒါကိုလေ့လာဖို့ကြိုးစားတယ်နောက်ပြီးတော့မှသူနဲ့အတူရှင်တွဲနေထိုင်ရဖို့ပဲကျွန်တော်တို့ကအလုပ်လုပ်တယ်ပေါ့နော် okay now it is argued that one way of increasing learning affordance is to provide learners with a learning environment that provides meaningful activity နော်အဲ့တော့ learner တွေကိုတဲ့နော်ဘယ်လို environment မျိုးပေးဖို့လဲဆိုလို့ရှိရင်နော် learning affordance တက်လာအောင်ဆိုလို့ရှိရင် prioritize meaningful activity တွေပေးဖို့ပါပဲတဲ့အဲ့ဒီ learning environment meaningful activity တွေရှိတဲ့ learning environment တခုကျွန်တော်တို့က provide လုပ်ဖို့ပါပဲလို့ပြောကြတာเนาะဒီလိုပဲတဲ့ when learners receive feedback เนาะတကယ်လို့ကျွန်တော်တို့ကျောင်းမှုကျောင်းသားပေါ့เนาะ learner ကိုဒီနေရာမှာတော့ကျောင်းမှုကျောင်းသားလို့ကျွန်တော်တို့ပြောလိုက်ကြမယ်ပေါ့เนาะကျွန်တော်တို့ကတော့ဆရာပေါ့ဟုတ်လားနော်အဲ့တော့တကယ်လို့ဒါကျွန်တော်တို့က learner ကိုတဲ့နော် learner ကို learner receive feedback on what they are saying အဲ့တော့ကျွန်တော်တို့ကပေးမှာပေါ့ feedback ကိုဒါမှမဟုတ် peer ကပေးရင်ပေးမှာပေါ့အဲ့ဒီအချိန်မှာ what they are saying ဆိုတာကိုပေါ့နော်ions focus လုပ်တယ်ဆိုလို့ရှိရင်တဲ့ဘာမလုပ်ပဲနဲ့ဆို how they are saying သူတို့ဘယ်လိုပြောနေတယ်ဆိုတာကိုကျွန်တော်တို့ focus မလုပ်ပဲနဲ့သူတို့ဘာပြောတယ်ဆိုတာကို focus လုပ်လို့ရှိရင်တဲ့เนาะအဲ့တော့ they are more likely to perceive and use the language affordance ကိုပိုပြီးကောင်းအောင်သုံးလာနိုင်တယ်လို့ပြောတယ်ဒါဘာပြောတာလဲဘာသဘောပြောတာလဲဟုတ်လားကျွန်တော်တို့ကတွားပြီးတော့ how ကျွန်တော်က comment လုပ်တယ် feedback လုပ်တယ် how they are saying ဆိုတော့ vocabulary ဘယ်လိုသုံးနေလဲ grammar ဘယ်လိုသုံးနေလဲ pronunciation မှန်ရဲ့လားဒီလိုမျိုး feedback လုပ်တာထက်စားလို့ရှိရင်သူတို့ပြောနေတဲ့အကြောင်းအရာ what they are saying content အဲ့ဒါကိုတွားပြီးတော့ feedback ရတယ်ဆိုလို့ရှိရင်သူတို့ကပုံမူပြီးတော့မှ passive and use language affordance လို့ပြောတာ example လေးတစ်ချက်ကြည့်လိုက်အောင် student နဲ့ teacher ပြောနေတယ် I am live in a new apartment မာနေမှန်သိရနော် I am living so I am living in the new apartment ဒီလိုဖြစ်ရမှာပါအဲ့လိုမှားနေတာကိုတွားပြီး feedback ပေးလိုက်တယ်ဆိုလို့ရှိရင်သူက how they are saying it ကို feedback ပေးနေနော် okay teacher ကဒီညမှာဘာလုပ်လိုက်လဲဆိုလို့ရှိရင်tell us about it ပြောပြပါအောင်ဘလို့နေလဲ apartment ကဘာလဲပေါ့ဒါဆိုရင် teacher feedback ပေးလိုက်တာပြီးဒီနေရာမှာ content feedback ပေးလိုက်တယ်နော်ဆိုတော့ what they are saying ကိုပေးလိုက်တယ် feedback အဲ့တော့ student မှာဘာဖြစ်သွားလဲဆိုလို့ရှိရင်အဲ့ဒီအကြောင်းအရာကိုထပ်ပြီးပြောဖို့အတွက် motivation ရသွားတယ်ခုနကဒါတကယ်တမ်းကျွန်တော်တို့ကသူ့ရဲ့ how they are saying ကို feedback လုပ်လိုက်မယ်ပေးလိုက်မယ်ဆိုလို့ရှိရင်အဲ့နေရာမှာ student ကလုံးဝ hesitant ဖြစ်ပြီးတော့မှထပ်ပြောဖို့ရအတွက်သူစီမှာ motivation ရှိခြင်းမှာရှိကောင်းရှိတော့မှာ
alright အဲ့တော့ဒါဟာ error correction တွေ giving feedback တွေကိုလည်း highlight လုပ်သွားတဲ့သဘောမှာရှိတယ်အဲ့တော့ဒီလိုလုပ်လိုက်ခြင်းအပြင်เนาะhow they are saying ကိုကျွန်တော်တို့ highlight မလုပ်ဘဲနဲ့ what they are saying ကိုကျွန်တော်တို့ focus လုပ်လိုက်ခြင်းအပြင်သူ့ကိုဘယ်လို environment မျိုးပေးလိုက်လဲဆိုလို့ရှိရင် learning environment that prioritize meaningful activity okay ဒါကိုကျွန်တော်တို့က provide လုပ်ပေးလိုက်တယ်လို့ဖြစ်သွားတယ်ပေါ့နော်ဒါလေးကိုပြောပြချင်အဲ့တော့ affordance ကောင်းတယ်နော်affordance ကောင်းကောင်းရှိတယ် classroom တွေ environment တွေကျွန်တော်တို့အများကြီးလိုအပ်ပါတယ်နော် okay ညဆိုတော့စကားသိမပြောထားတော့အတန်ကနည်းနည်းတုံးက low ဖြစ်နေ okay အဲ့တော့နောက်တစ်ခုဆက်သွားပါမယ် age เนาะဒါကတော့သိပြီးတော့အများကြီးပြောစရာမရှိပါဘူးအသက်အရွယ်ပေါ့နော် second language acquisition နဲ့ပတ်သက်ပြီးအသက်အရွယ်အကြောင်းတွေပြောတော့เนาะ the precise relationship between age and second language and SLA နဲ့အားတယ်ဘာဖြစ်လဲဆိုလို့ရှိရင် remains unsolved and controversial အဲ့ဒီຢာနဲ့ပတ်သက်ပြီးတော့လုပ်နေတဲ့ thesis တွေ research တွေအများကြီးရှိတယ်เนาะအဲ့တော့ဒီအများကြီးရှိပေမဲ့လို့လည်းအခုချိန်ထိကျွန်တော်တို့တိတိကျကျပြောနိုင်မှုကတော့ခဲရင်သေးတယ်ရုပ်ဖမ်းတန်ပန်းသဘောလောက်မျိုးပဲကျွန်တော်တို့ကောင်းကောင်းသိသေးတယ်လို့ပဲပြောရမှာပဲเนาะ Now it is still not clear what the best age to begin learning a second language is ဆိုတာကိုမပြောနိုင်ကြသေးဘူး or even whether there is a best age ကိုရှိရဲ့လားဆိုတာတော့မှကျွန်တော်တို့မသိကြသေးဘူးလို့သူကပြောထားတာဖြစ်ပါတယ်there may simply be best conditions ရောရှိကောင်းရှိမှာပေါ့ nor it is clear whether and how the process is different in children compared to adults ဒီအကြောင်းအရာတွေလည်းကျွန်တော်တို့မသိသေးဘူးကလေးတွေကပိုကောင်းတာလားလူကြီးတွေကပိုကောင်းတာလားဆိုတာလေကျွန်တော်တို့ရှင်းရှင်းလင်းလင်းမပြောနိုင်သေးပါဘူးเนาะအဲ့တော့ clearly there are cognitive conceptual and maturity differences တွေကျွန်တော်တို့ကလေးတွေနဲ့လူကြီးတွေမှာရှိနေသေးတယ် that do make difference in the learning process ကိုသူကတယောက်နဲ့တယောက်မတူဘူးဖြစ်သွားစေတယ်ပေါ့ဟုတ်လား cognitive ဆိုတာကျွန်တော်တို့ဒီသိမှုစွမ်းရည်တွေ conceptual တွေးခေါ်နိုင်မှုဟာတွေ majority ရင့်ကျက်မှုတွေပေါ့နော်ဒါမျိုးတွေကိုခေါ်တာအဲ့တော့ဒီနေရာမှာတော့သူတို့ young learner နဲ့ပြန်ပြီးဆက်ပါမယ်ဒီဟာလေးကဘာလေးနဲ့ကျွန်တော်တို့ဖတ်ခဲ့တဲ့ဟာလေးလဲဆိုတော့ adolescence ဆိုတဲ့ဟာလေးဖတ်ခဲ့တာရှိတယ်အဲ့ဒါနဲ့ချိတ်ဆက်လို့ရပါတယ်နော်however with regard to grammar အကြောင်းပြောမယ်ဆိုရင်တော့ research suggests that the acquisition process is largely unaffected by age အသက်အရွယ်နဲ့သိမဆိုင်ဘူးလေ okay that is to say ဘာပြောချင်တာလဲဆိုလို့ရှိရင် children တွေရော adults တွေရောကဒီ stage တွေအတိုင်းပဲ order of acquisition ကိုဖြတ်တန်းခဲ့ရတာကြီးပဲဖြတ်တန်းရမှာကြီးပဲဆိုလိုတာကအရင်တော့ adolescence အကြောင်းကိုကျွန်တော်တို့ဆွေးနွေးတဲ့အခါမှာလည်းပဲ order of acquisition ဆိုတာပါတယ် order of actually second language acquisition ပေါ့နော်ဒီမှာတော့ပြောမှာ okay the rate of acquisition နော် and the ultimate level of success varies နော်မတူပါဘူးလေလုံးဝမတူပါဘူးနော် informal that is classroom context တွေမှာဆိုလို့ရှိရင် adolescence တွေက and adult learner တွေကပို့ပြီးတော့မှကောင်းကောင်းလုပ်နိုင်တယ်လို့ကျွန်တော်တို့က better on all linguistic measures ဆိုတာအကုန်လုံး pronunciation တွေရောဘာတွေရော grammar တွေရောပေါ့ဗျာ linguistic measure ဆိုတာတွေပဲရှိတယ်နော်အဲ့တော့အဲ့မှာပို့ပြီးတော့ကောင်းကောင်းလုပ်နိုင်တယ်လို့ကျွန်တော်တို့ကဘာဖြစ် appear to do ဆိုတော့ထင်ရတယ်လို့ပြောတာဒါပေမဲ့ in a long term မှာဆိုလို့ရှိရင် and with continued exposure ဇက်တိုက်ထိတွေ့ခံရတာပေါ့နော် long term မှာဆိုလို့ရှိရင်ကလေးတွေဟာတဲ့ are likely to become more native like and with rare expectation only children are capable of acquiring a native accent in informal learning context ကျွန်တော်တို့ပြန်ပြီးစဉ်းစားရမှာလူကြီးနဲ့ကလေးနဲ့ language လေ့လာရင်ဘာကွာလဲဆိုတော့တစ်ချက်စဉ်းစားကြည့်လူကြီးကလှုပ်ရှုပ်တယ်ကလေးက learning လုပ်ဖို့ပဲတာဝန်ရှိတယ် learning လုပ်မယ်ကစားမယ်စားမယ်အိမ်ဒီလောက်ပဲ
နော်လူကြီးမှာတော့မဟုတ်ဘူးနေတူကကိစ္စတွေအများကြီးရှိတယ်ကျွန်တော်တို့ကဘာလုပ်ရလဲဆိုတော့ပတ်စံရှာရတယ်အလုပ်သွားရတယ်နော်ရှုပ်ထွေးလာတဲ့ tax တွေကိုကျွန်တော်တို့ကဖြည့်ရှင်းရတာမျိုးတွေရှိတယ်ဆိုတဲ့အခါကျတော့ exposure တော့ကွာသွားနိုင်တယ်နော်အခုကလေးတယောက်ကိုကျွန်တော်တို့ကအကြောင်းပို့မယ်အကြောင်းပို့ international school ပါညာပို့တယ်ဆိုလို့ရှိရင်သူဒီတကယ်တမ်း language နဲ့ထိတွေ့ဖို့ environment ကသူ့အတွက် ready ဖြစ်နေပြီသားကျွန်တော်အရင်တော့လည်းပြောတယ်တကယ်တမ်းတော့ students တွေဟာ forced to use the language ဖြစ်သွားတာပေါ့နော်ဒီလိုမျိုးလေးဖြစ်တယ်ကျွန်တော်တို့လူကြီးတွေမှာကျတော့ forced to use the language က workplace မှာနည်းနည်းရှိကောင်းရှိမယ်မဟုတ်ရင်မလွယ်ဘူးကျွန်တော်တို့တွေကဆိုတော့ exposure ပိုကောင်းလာတယ်ဆိုလို့ရှိရင်တော့ဒါဖြစ်နိုင်ပါတယ်ပေါ့နော်ဒါပေမဲ့ဒီကလေးတွေကပေါ့နော် native like ဖြစ်တယ် native accent တွေကို absorb လုပ်နိုင်တယ်လို့ acquire လုပ်နိုင်တယ်လို့တော့ပြောလို့ရတယ်လို့ပြောတယ် now နော်ဒီမှာမြန်မာနိုင်ငံမှာဒါတက်နေတဲ့ပြဿနာ the younger the better ငယ်လေးပိုကောင်းနေလားငယ်လေးပိုကောင်းနေလားဆိုတဲ့ဟာမျိုးတွေရှိတယ်နော်အဲ့တော့လာသားကလေးတွေကိုသင်နေတာမျိုးတို့လေ့ကျင့်ပေးတာမျိုးတို့ဒါမျိုးတွေဟာလေအခုချိန်ထိဒါဟာဖြည့်ရှင်းလို့မလွယ်သေးတဲ့ပေါ့နော်အဲ့တော့ is an argument ဖြစ်နေသေးတယ်နော် that has encouraged many education authorities တွေနော်အစိုးရကျောင်းတွေတို့ဘာတွေတို့ပေါ့နော်ဒါမှမဟုတ်လေနယ်မြေတစ်ခုပေါ့ to introduce second language learning into school curriculum at an early age ငယ်ငယ်ရွယ်ရွယ်လေးကလေးကနေပြီးမှစတင်တာမျိုးတွေဘာတွေဖြစ်စေတယ်တဲ့ even at preschool stage မှာတော့မှ in some countries မှာ primary နဲ့ဆက်မယ်နော် primary school တွေ primary level တွေနဲ့ဆက်သုံးနေကြတယ် however result and benefits are still inconclusive အခုချိန်ထိဘာမှပြောလို့မရသေးဘူးလို့ပြောတာ okay အဲ့တော့ကျွန်တော်တို့ကဒီလို topic တွေရှိလာတယ်ဆိုလို့ရှိရင်အဲ့ဒီ topic တွေပေါ်မှာအခြေခံပြီးတော့မှဆွေးနွေးမဲ့เนาะလေ့လာမဲ့ research လုပ်မဲ့ဟာတွေကိုကျွန်တော်တို့ကြိုးစိုးတင်တယ်လို့မြင်တယ်ပေါ့เนาะအဲ့တော့ဒီအကောင့်လေး strong ဖြစ်လာလေလေ second language ကိုပဲအချိန်မှာစလေ့လာတင်လဲဆိုရက်လောက်တင်လဲဆိုရက်အနေထားတွေကိုပို့ပြီးသိလာလေဒီပိုကောင်းလေဒီပေါ့เนาะ okay အဲ့တော့ဒါဟာအသက်အရွယ်အပိုင်းခြားကြောင်းရှင်းတာပါနောက်တစ်ခုကနောက်ဆုံးတစ်ခုတော့ပါမယ်သုံးခုတစ်ဖြတ်ဆိုတော့နော် agency ကျွန်တော်တို့သိတဲ့ agency နဲ့မတူပါဘူး methodology မှာသုံးတာပါအဲ့တော့ if you have agency you have control of your own actions including your mental activity agency ရှိတဲ့လူတစ်ယောက်ဆိုတာဘယ်လိုမျိုးလဲเนาะhave control of your own action ကို action ကိုထိန်းသိမ်းနိုင်တယ်နောက်တစ်ခုဟာ mental activity လေးကိုလည်း in control လုပ်နိုင်တယ်ဟုတ်ပြီနော်အဲ့တော့ဒါကို agency ရှိရလို့ပြောတယ် learners are said to have agency if they are in control of their own learning သူတို့ကိုယ်ပိုင်ကိုယ်တိုင်လေးလာတာကိုပြုလုပ်နိုင်တယ်ဆိုလို့ရှိရင်သူတို့ကိုကျွန်တော်တို့က agency ရှိတယ်လို့ခေါ်ပါတယ် in control of their own learning okay the notion of agency come from critical pedagogy ကနေလာတယ်တဲ့เนาะဒါဟာတော့နောက်မှာပဲပြန်ရှင်းပါเนาะ pedagogy ဆိုတာတော့ကျွန်တော်ဒီ teaching learning ကိုခေါ်တာเนาะ okay အဲ့ဒါနောက်မှာပြန်ရှင်းမယ်အဲ့တော့ advocates of critical pedagogy draw contrast between ဟုတ်ပြီ critical pedagogy ကဘာပြောလဲเนาะ on the one hand traditional teaching approaches ရတယ်เนาะ traditional teaching approaches where learner is an object ဖြစ်တယ်ပုံမှန် traditional အရင်တော့မှာဆိုလို့ရှိရင် learner တွေကဘာဖြစ်နေလဲဆိုလို့ရှိရင် object ဖြစ်တယ် object ဆိုတာခံရတယ်လို့ပြောတာကံကိုပြောတာเนาะအဲ့တော့သူဒီသူ့ကိုတော့လုံးကျွန်တော်တို့ကเนาะကျွန်တော်တို့ teacher ဆိုရင်ကျောင်းသားတွေဟာငါတို့လုံးသမျှခံရမယ်ငါတို့ပြောသမျှနားထောင်ရမယ်သူတို့ငါတို့စီကနေလေ့လာရမယ်ဆိုရင် traditional learning process ရှိတယ်နောက်တစ်ခုကเนาะကျွန်တော်တို့ကဒီဘာရှိနေလဲဆိုလို့ရှိရင် progressive approach เนาะအခုနောက်ပိုင်းတိုးတက်လာတဲ့ approach တွေမှာเนาะသုံးလာတဲ့ဟာတွေပေါ့နော် progressive where learner is viewed as a subject of the learning process learner က important ဖြစ်တယ်သူတို့လုပ်ရမယ်သူတို့ခြေသူတို့လက်သူတို့လေ့ကျင့်ရမယ်
သူတို့စဉ်းစားရမယ်သူတို့ဖော်ထုတ်ရမယ်သူတို့ချိန်ဆရမယ်ဒါမျိုးတွေပေါ့နော်ကျွန်တော်တို့ modern learning approaches တွေမှာဒါမျိုးတွေသုံးပါတယ်ပေါ့နော်ဒါကိုကျွန်တော်တို့ critical pedagogy ကနေပြောထားနိုင်ပါတယ် in this role ဒီနေရာမှာတော့ learners are encouraged to take initiative စတင်လှုပ်ဆောင်တာမျိုးတွေ problem solve လုပ်တာမျိုးတွေ discover things for themselves သူတို့ဘာသာသူတို့လေ့လာသုံးသပ်တာမျိုးတွေကိုလုပ်ဖို့အတွက်သူတို့ကို encourage လုပ်ထားတယ်ဒီမှာ encourage ဟုတ်ပြီ learners are encouraged เนาะဒီနေရာမှာကျွန်တော်တို့ passive form နဲ့ရေးသွားတယ်ဘယ်သူတွေက encourage လုပ်တာလဲ environment တစ်ခုလုံးက teachers တွေက trainers တွေက educational ရဲ့ stage တိုင်းမှာရှိတဲ့လူတွေက learners တွေကိုဘာသာကိုလေ့လာတိုင်းဖို့အတွက်เนาะကိုတာဝန်ကိုယူနိုင်ဖို့အတွက်ကျွန်တော်တို့ encourage လုပ်နေကြဒီကနေ့လည်းကျွန်တော်တို့စတင်ရန်နေဟာဆရာပါဝင်မှုအနည်းဆုံးနဲ့ကျောင်းသူကျောင်းသားတွေကိုဘာသာကိုလှုပ်ဆောင်မှုအများဆုံးနဲ့သူဘာသာသူလေ့လာနိုင်ဖို့ encourage လုပ်နေတဲ့ပတ်ဝန်းကျင်ကိုကျွန်တော်တို့ transform လုပ်နေတာတွေ့ရတယ်ဒီမှာ learner centered instruction เนาะ learner centered ပေါ့เนาะကျောင်းသားဗဟိုပြုသင်ကြားတယ်လို့ကျွန်တော်တို့ကခေါ်ကြတယ်ပေါ့เนาะဗဟိုပြုတယ်ပေါ့เนาะကျောင်းသားကိုဗဟိုပြုတာမဟုတ်ဘူးလို့ကျွန်တော်အကောင့်ထဲမှာရှိရဆရာမင်းစောတို့ဗဟိုပြုတာမဟုတ်ဘူးလို့ပြောတာတော့မဟုတ်ဘူးတော့အဓိကကတော့ teacher is ဗဟိုပဲဗဟိုကနေပြန်ကားထွက်တယ်ဆိုလို့ရှိရင်ဗဟုဆိုပြီးတော့မှဆရာမင်းစောပြောဘူးတာမျိုးမှတ်သားဖို့ပါတယ်ဒါဒီစာကြောင်းနောက်ကနေပြီးတော့မှဆက်ပြီးတွေးမယ်ဆိုရင်ဒီဗဟိုရဲ့ပြန်ကားခြင်းပေါ်မှာမူတည်ပြီးတော့ဆက်ပြီးတော့တွေးစရာအများကြီးရှိပါတယ်အဲ့တော့ဒီလို sense of agency ပေါ့ကျွန်တော်လေဒီအမှန်တော့ဒီ agency တို့ဘာလို့ကျွန်တော်နာမည်မြန်မာလိုခေါ်ပြီးတော့နာမည်တက်လို့ရတယ်ဒါပေမဲ့ teacher တို့ရောကျွန်တော်ဒီဟာကြီးကိုမြန်မာလိုသိဖို့မလိုအပ်ဘူးအဲ့ဒါကြောင့်ကျွန်တော်အဲ့ဒါကိုမြန်မာလို translate လုပ်ဖို့ကျွန်တော်စူးစမ်းရအောင်နော်အဲ့တော့ဒီလို agency ရှိတယ်ဆိုတာဟာတဲ့ as has also been identified as a factor အကြောင်းရင်းတစ်ခု that contribute motivation ကိုလည်းအထောက်ပံ့ပေးနိုင်တဲ့အကြောင်းရင်းတစ်ရက်အနေနဲ့ကျွန်တော်တို့ပြောလို့ရတယ်လို့ပြောထားတာ motivation ဟာ language learning မှာအင်မတန်အရေးကြီးတဲ့အစိတ်အပိုင်းတစ်ခုဖြစ်ပါတယ်တကယ်တမ်းတော့ learner တွေမှာเนาะသူဒီ motivation ကမျိုးမျိုးရှိတယ်ပေါ့เนาะဘယ်လိုကျွန်တော်တို့ပြောရ intrinsic တို့ extrinsic တို့ဒါမျိုးတွေရှိတယ်နဲ့တူပါတယ်အဲ့ဒီမှာလည်းပဲကျွန်တော်တို့ကသူတို့ကိုယ်တိုင်เนาะသူတို့ကိုယ်တိုင် motivation ရှိလာအောင်လို့เนาะဒီ motivative ဖြစ်လာအောင်လို့ပေါ့เนาะအဲ့ဒါမျိုးတွေကိုစူးစမ်းကြတာလည်းတွေ့ရတယ်။ Okay ဒီနေရာမှာတော့ sense of agency ဟာ motivation နဲ့လည်းအရင်ကိုဆက်တယ်လို့ပြောထားတယ်။ Learners who feel they are responsible for their own action are likely to go farther ဟုတ်ပြီနော်အဲ့တော့ကိုယ့်ရဲ့လုပ်ရက်အပေါ်မှာကိုဟာတာဝန်ရှိတယ်လို့ခံစားရတဲ့အကြောင်းကိုကျောင်းသားတွေဟာပို့ပြီးတော့ go farther ဆိုတော့ go farther ဘာလုပ်တာ go farther လေ့လာတာပဲထပ်ပြီးလေ့လာကြတယ်လို့ပြောတာ and they do not need to be rewarded or praised သူတို့ကိုသွားပြီးတော့ကျွန်တော်တို့ကချီးကျူးနေစရာလည်းမလိုဘူး reward လုပ်နေစရာလည်းမလိုဘူးကျောင်းသူကျောင်းသားတယောက်ဟာသူကိုယ်တိုင်လေ့လာရမယ်လို့သိနေပြီဆိုလို့ရှိရင်နားလည်နေပြီလို့ဆိုလို့ရှိရင်ကျွန်တော်တို့ကဘာဖြစ်ပြီလဲဆိုလို့ရှိရင်သူကိုယ်တိုင်မှာ motivation self motivation ရှိသွားပြီသူ့ဘာမှအပေါ်ရရှောက်လုပ်ပေးနေစရာမလိုဘူးမလိုဘူးဆိုတော့မလုပ်နဲ့လို့ပြောတာမျိုးမဟုတ်ဘူးသူဟာဒါမျိုးကိုမလိုတော့ဘူးလို့ပြောချင်တာပေါ့အဲ့ဒါအကောင်းဆုံးအခြေအနေပဲအဲ့တော့ကျွန်တော်တို့ဆရာတွေဟာကျွန်တော်ယုံကြည်ချက်ခံယူချက်တစ်ခုရှိတယ်ကျွန်တော်တို့ဆရာတွေဟာဘာဖြစ်လို့ကျောင်းသားကိုစာသင်နေရတယ်လဲဆိုလို့ရှိရင်ဘယ်အထိသင်ရမလဲဆိုလို့ရှိရင်ကျောင်းသားဒီဆရာကိုမလိုတော့အောင်သင်ရမယ်လို့ကျွန်တော်အမြဲတမ်းခံယူတယ်ကျွန်တော်တို့ target ဒီအမြဲတမ်းတော့ဒီ future မှာသူတို့ကဘာသာသွားတဲ့ lifelong learning ပဲ self study ပဲဒီလိုခံယူတာပေါ့နော်ဆိုတော့သူတို့ဒီလိုမျိုးဒီ sense of agency လေးရှိတာသိကောင်းတဲ့ကိစ္စတစ်ခုလို့ကျွန်တော်ကပြောပါမယ်နော် okay နော် they can take credit for their own success သူတို့ဘာသာလေးလာမယ်သူတို့ဘာသာဒီအကျိုးရလဒ်ကိုခံစားမယ်ပေါ့ On the other hand, learners who feel that learning is out of their control ဖြစ်နေတယ်ဆိုရင်တော့ agency မရှိဘူးလို့ခေါ်မှာပေါ့နော် who depend on the approval of the teacher အဲ့လိုမျိုးဖြစ်နေတယ်
approval of the teacher သူကဘာလုပ် depend on လုပ် approval of the teacher ပေါ်မှာပဲသိ depend လုပ်တဲ့ကလေးက out of their control ဖြစ်နေ learning out of control ဖြစ်နေဒါဆိုလို့ရှိရင် make language in a state of learned helplessness ဖြစ်နေနိုင်တယ်လို့ပြောတာပေါ့နော် learned helplessness okay ဒါတော့ဒီမှာဆွေးနွေးသွားပါတယ်ဒီဟာက3ခုမြောက်လာပြီနော်ဟုတ်တယ်အဲဒီတော့ကျွန်တော်တို့ဒီနေ့ပြောသွားတဲ့ဟာလေး cover လုပ်ပါမယ်ကျွန်တော်ချောင်းလေးနည်းနည်းဆိုဒီတစ်ခုပေးတော့နားမှာဖြစ်မယ်အောက်ကချင်းလေးထွန်းထားတော့လည်းအဆင်ပြေနော် affordance ဆိုရင်ဒါဟာကျွန်တော်တို့ဘာတွေအကြောင်းပြောသွားတယ် learning environment အကြောင်းပြောသွားတယ် language ကိုကျွန်တော်တို့မပိုင်ကြောင်းเนาะတခုခုကနေတခုခုကိုပြန်ပြီးတော့မှအကျိုးပြုနေကြောင်းကျွန်တော်တို့ဒီမှာရှင်းပြသွားတယ်เนาะဒီမှာ socio cultural learning theory နဲ့လည်းပြန်ချိန်မယ်တစ် point တွေ့တယ်နောက်ကြရင်တော့ s အပိုင်းမှာလာပြီပေါ့နော် okay နောက်တစ်ခုကကျတော့ age ပဲအသက်အရွယ်မှာကျွန်တော်တို့လေ့လာတာစတင်လေ့လာတာအကောင်းဆုံးလဲဆိုတာကိုမသိပေမဲ့ကျွန်တော်တို့ခက်ရေးရေးမြင်ရတဲ့အပိုင်းတွေတော့ရှိတယ်လို့ကျွန်တော်တို့ပြောသွားတယ်အဲ့တော့ဒီနေရာမှာတော့ age ကိုခွဲတဲ့ခါကျရင်ကျွန်တော်တို့ young learner တွေရှိတယ်เนาะ young learner တွေရှိပြီးတော့မှ adolescents တွေရှိတယ်ပြီးတော့ adult တွေဆိုပြီးတော့မှကျွန်တော်တို့ learner age ကိုခွဲထားတာမျိုးရှိတယ်ပေါ့နော်အဲ့တော့ဒီ age တွေကလည်းဒါ teacher တို့သင်နေကြဆိုရင်သိမှာပေါ့နော် young learner တွေဆိုပဲရွယ်လဲเนาะ adolescent ဆိုတာကိုဟုတ်လား6-7လောက်အပေါ့ဟို19လောက်ပေါ့နော်ဒါမျိုးတွေ teen တွေ tween တွေပြီးတော့ adult ကတော့အဲ့ဒီနောက်ပိုင်းဟုတ်လားနော်18 19 20နောက်ပိုင်းကလေးတွေဆိုလို့ရှိရင်တော့ adult ကိုသွားတာပေါ့နော်ဒီနေရာမှာတော့ကျွန်တော်ကတော့ adult တွေသင်တာများပါတယ်ကလေးတွေသင်တာတော့ရှားပါတယ်နော်ကလေးတွေမသင်တတ်ဘူးလို့တော့မဟုတ်ဘူးပေါ့နော် energy ခန်းလုံးလို့ energy ကုန်လုံးလို့ကျွန်တော်မသင်တာမျိုးတော့ရှိပါဘူးနော်နောက် agency ပေါ့နော် agency ကတော့ကျွန်တော်တို့တွေဘာဖြစ်လဲ have control of your own actions and your mental activity လို့ပြောထားတယ်အဲ့လိုမျိုး agency ရှိတဲ့ကလေးဟာနော် learner ကို subject လို့တွေးတဲ့နော် critical pedagogy ကနေလာတဲ့နော် thinking တခုပေါ့ဟုတ်လားအဲ့ဒီဟာက learner ကို modern teaching တွေမှာ learner ကို subject အနေနဲ့တွေးတာဟာနော် learner ဒီသူ့ရဲ့ autonomy ရှိတယ်နောက်တစ်ခုက learner တွေကိုသူတို့ကိုလေ့လာဖို့အတွက် encourage လုပ်ထားတာမျိုးဖြစ်တယ်အဲ့လိုမျိုး sense of agency ရှိတယ်ဆိုရင် motivation ကလည်းကျောင်းသူကျောင်းသားတွေမှာရှိတယ်အဲ့ဒီတော့ကျွန်တော်တို့တွေကကျောင်းသူကျောင်းသားကိုနော်ကိုယ်တိုင်ပါဝင်လေ့လာနိုင်တဲ့နော်နောက်ကိုယ်တိုင်ဥဆောင်လေ့လာနိုင်တဲ့ environment ကိုဖန်တီးဖို့ရတော့ကျွန်တော်တို့ကောင်းထဲမှာရှိရမယ်နဲ့တူပါတယ်ဒါလေးဖတ်လိုက်ပြီးတော့အဲ့နားလေးကိုကျွန်တော်တော်တော်လေးရလိုက်တယ်လို့ခံစားရတယ်နော်အဲ့လိုမျိုး alright ဒါပါပဲဒီနေ့ကတော့ကျေးဇူးတင်ပါတယ်အချိန်လေးလည်းကုန်သွားပါပြီအဲ့တော့ bye bye နောက်တစ်ခုမှပြန်တွေ့ပါမယ်ခင်ဗျာ